မင်္ဂလာပါရှင်ဒီတစ်ခေါက်တော့ KS ကချင်ကနေခတ်ထားတဲ့ပစိုးအကွက်ဆန်းလေးတွေထပ်ပြီးတော့ပြအောင်မယ်เนาะဒီထဲမှာတော့အကွက်စိတ်ကလေးတွေရောအကွက်နဲ့ကြီးတာလေးတော့ပါတယ်ဒါပေမဲ့တောင်စင်းတော့မပါအောင်ဒီထဲမှာเนาะကွက်စိတ်တွေကပုံများပါတယ်အကွက်ဆန်းလေးကိုမှကွက်စိတ်ကလေးပေါ့เนาะဒါလေးကနည်းနည်းတောင်စင်းတစ်ထည့်ပါတယ်ဒီအရောင်လေးလှပါတယ်41ကလေးပါเนาะသူကတော့အရင်ကိုအစိုးလေးသွားထားတယ်နံပါတ်41ကလေးပါစိတ်ကလေးနဲ့အရောင်လှတယ်လင်းလေးဝစ်ချင်တဲ့သူဆိုရင်ဒါလေးရွေးတော့ဒါရမ်းလှပါတယ်အကွက်လေးစိတ်တယ်ပြီးတဲ့ခါကျရင်လင်းနဲ့သူကเนาะလင်းနဲ့အကွက်လက်စိတ်တဲ့တောင်စင်းအသေးလေးပုံစံနဲ့သွားတယ်သူပုံစံလေးကနော်ဒါလေးကတော့42ကလေးပါ42ကလေးကလည်းနှစ်ကွင်းမရှိမယ် stock ကလုံးစင်နော်နောက်ထပ်ကကြတော့ဒါလေးသူကကျအကွက်နည်းနည်းလေးခုနလက်ထက်ကိုနည်းနည်းလေးကြီးမယ်အကွက်ကလေးနော်ခုနထက်ကိုအကွက်ကြီးတယ်အယောင်ဆက်လှတယ်ဒါလေးကနံပါတ်43ပါဒါလေးလို့ချင်းသူကနံပါတ်လေးကတော့43ဖြစ်ပါမယ်ဒီရောင်ရမ်းလာပါတယ်အရောင်ကအညိုဆိုပေမဲ့လေအရောင်ရမ်းလာတယ်ဒီရောင်လေးရမ်းလာတယ်ဒါလေးဒီရောင်လေးပါเนาะသူကအနည်းအလိုင်းလေးတိုင်းပါတယ်နံပါတ်2ခုတော့လိုမယ်ဒါလေးကကျတော့နံပါတ်လေးက44လေးအရမ်းလာတော့အရောင်လေး44လေးဖြစ်ပါတယ်44လေးပါတခုပဲလို့တော့เนาะဒါလေးကကျတော့အကွက်လေးကနည်းနည်းအကြီးလေးပုံစံမျိုးအကွက်လက်ကလေးပေါ့ပြောရမယ်เนาะအကွက်လက်ကလေးကိုမှသူကအရောင်လာတယ်အရောင်စမ်းတယ်ပေါ့เนาะဆက်ထားတာလေးကသူက45လေးဖြစ်ပါမယ်သူကလည်းနှစ်ထည်လေးရှိတာเนาะအဲ့တော့လောစေတော့ဒီဗီဒီယိုထဲမှာနှစ်ထည်ရှိတာလေးတွေကိုရွေးပြခဲ့တာပါဒါကြောင့်မလို့အများကြီးစဉ်းစားရင်2ယောက်ပဲရမှာမလို့ကိုမရလိုက်ပဲဖြစ်လိမ့်မယ်เนาะဒါကြောင့်မလို့နံပါတ်လေးကြည့်ပြီးတော့မှ CV မှာဆက်သွယ်ပေးပါအောင်ရှင်